ဒီကကျွန်တော်တို့ test link တွေကိုချိန်ကြည့်အောင်เนาะမနက် project လို့တာအခုလိုမျိုးစတဲ့ရက်မှာအကုန်လုံး test တွေအားလုံးတရားနေတဲ့လောက်တာမဟုတ်ဘူးတစ်ခုပြီးမှတစ်ခုလုပ်တယ်တစ်ခါလေကြာရင်တစ်ခုမပြီးခင်မှာစလုပ်တဲ့ high လေးရှိတယ်ပေါ့เนาะအဲ့လိုမျိုးကျွန်တော် link တွေကိုချိန်ကြည့်အောင်အဲ့ဒါကျွန်တော်တို့ဒီမှာ test view ကိုတစ်ချက်သွားလိုက်ပေါ့เนาะ view တစ်ချက်သွားပြီးတော့ detail pane လေးကိုကျွန်တော်တို့ခေါ်ထားလိုက်မယ် detail ဆိုဒီလိုပုံလေးပေါ်လာရေပေါ့เนาะဒီလေးပေါ်လာအဲ့တော့ကျွန်တော်တို့ approach ဒီမှာဆိုရင်တော့ design office space နဲ့ prepare drawing test တစ်ခုကျွန်တော် link ချိန်မယ်တစ်ခုလုပ်ချင်တာပေါ့เนาะအဲ့ဒါဒီမှာသူတို့နှစ်ခုကို select လုပ်လိုက် select လုပ်ပြီးရင်ကျွန်တော်တို့ test ကိုသွားလိုက် test မှာဒီမှာဒီ link to the selected tab ဆိုရှိတယ် shortcut နဲ့ control F2 ပေါ့အဲ့ဒါကိုတစ်ချက်နှိပ်လိုက် okay เนาะအဲ့ဒါကိုတစ်ချက်နှိပ်လိုက်ရင်ဟောဒီမှာ link ကခုနကတော့ control Z နေလိုက်နော်ခုနကတော့သူတို့နှစ်ခုအပြိုင်ရှိနေတာဒီ link ချိန်တတ်တဲ့အချိန်မှာတစ်ခုပြီးမှတစ်ခုလောက်တာဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ Microsoft Project မှာ default အနေနဲ့ကဒီ test တွေဒီ finish to step ဖြစ်တယ်ဗောနော်ဥပမာတစ်ခုဒါ pre drawing ကိုရွေးလိုက်မယ်သူ့ pre drawing နဲ့သူ့ရဲ့ထက်က predecessor လို့ခေါ်တယ်သူ့ရှေ့အရင်ပြီးထားမယ်အလုပ်ကဒီ design office space အဲ့ design office space ရပြီဆိုမှအကျယ်ဝန်းဘယ်လောက်ရှိပြီဆိုမှကျွန်တော်တို့ကတကယ်drawing ကိုစဆွဲရမှာလေဘလောက်အတိုင်းအတာအခြေဆိုအောင်မသိဘဲနဲ့ကျွန်တော် drawing စဆွဲလို့မရအောင်အဲ့တော့ prepared drawing ရဲ့ရှိမှာ design office space အဲ့သူ့ရဲ့ type ကဘာလဲ FS ဆို finish to step ကိုပြောတာပြီးမှတစ်ခုလုပ်မယ်ပေါ့နော်တစ်ခုပြီးမှတစ်ခုလုပ်မယ်အဲ့လိုပုံစံမျိုး okay နောက်တစ်ခုကျတော့ကျွန်တော်တို့ဒီမှာ back office office ပစ္စည်းတွေကျွန်တော်ထုတ်မယ်ပြီးရင်ဒီ moving trap တွေကျွန်တော်တင်တော့မယ်ပေါ့နော်အဲ့တော့ဒီအဲ့ဒီဟာကိုကျွန်တော်ဒီမှာကြည့်မယ်သူဘယ်လိုရွေးမလို့ဆိုတော့ကျွန်တော်တို့ဒီကိုရွေးချင်တဲ့ test ကိုရွေးလိုက်ရွေးပြီးဒီမှာ predecessor နဲ့ဒီမှာတစ်ချက်နှိပ်လိုက် okay နော်အဲ့ဒီကိုတစ်ချက်နှိပ်လိုက်ရင်အောက်မှာရှိတဲ့ list တွေဒီမှာပေါ်လာတယ်အဲ့ဒါကျွန်တော်ဘာလို့မလုပ်ဆို back office ဟုတ်တယ်နော် back office ကိုဘာလို့မှာတော့ဆိုတော့ဒီ back office ပြီးမှ load moving track လုပ်မှာ okay နော်အဲ့လိုမျိုးဒီမှာ time မှာ finish to steps အဲ့လိုလေးရွေးပေးလိုက်ပြီးရင် okay နှိပ်လိုက်ရင်ဒီမှာပုံလေးပြောင်းသွားလိမ့်မယ်ဒီလိုလေးပြောင်းသွားတယ် okay နော်ဟုတ်ပြီအဲ့တော့ဒီခါတည်းမှာကျွန်တော်တို့ကမတူညီတဲ့ trust တွေကိုကျွန်တော် link ချက်ရတယ်ရှိနိုင်တယ် okay နော်နေရာ adjacent မဟုတ်ဘူးပေါ့အနီးကပ်လည်းမရှိဘူးဥပမာဒီမှာ unload movie track နဲ့ဒီ load movie track ကိုကျွန်တော်တို့ကချိတ်ချင်တယ်okay နော်အဲ့ဆိုရင်ဒီမှာရာကို select ရွေးမယ်ပြီးရင်နောက်က test ကိုလိုချင်နေဆိုရင် control ကိုဖိထားရတယ် control ကိုဖိ okay နော်control ကိုဖိပြီးမှကျွန်တော်တို့က link ချိန်လို့ရတယ် okay နော်အဲဒီမှာဆိုရင်သူတို့နှစ်ခုဒီမှာပြီးသွားပြီ okay နော်အဲ့လိုမျိုးမတူညီတဲ့ link တွေကိုလည်းအဲ့လိုမျိုးဒီမှာသွားပြီးတော့ချိန်လို့ရတယ် okay နော်okay တချို့အလုပ်တွေကဆိုတော့ဒီ finish to finish ပေါ့နော် blind to ပြီးရမယ်ဟာတွေရှိတယ်ဥပမာကျွန်တော်တို့ဒီမှာ record submitted registration တွေလုပ်ပြီးရတယ်ဒီ confirmation registry confirmation တွေ sense လုပ်မယ် okay နော်အဲ့ဒါဆိုတော့ဒီမှာသူ့ကိုရွေးထားမယ်ရွေးပြီးသူ့ရဲ့ predecessor ဘာတော့တို့က record submitted registration okay နော် record ဆိုတို့နှစ်ခုကတော့တပြိုင်တည်းပြီးကျင်တာပေါ့တစ်ခုပြီးတာနဲ့တစ်ခုတည်း live တန်းလောက်ရမယ်ပေါ့နော်အဲ့ဒါဆိုတော့ finish to finish FF ကိုရွေးလိုက်မယ်အဲ့ဒါဆိုဒီမှာပုံလေးပြတာလေးကိုကြည့်ထား okay နှိပ်လိုက်မယ်အဲ့ဒါဆိုတို့နှစ်ခုဒီတရားပြီးတာနဲ့ဒီအောင်လည်းပြီးရမယ်ပေါ့နော် finish to finish ဒီတိုင်းနဲ့ဒီပါလောက်ပြီးအောင်လုပ်ရမယ်ကိစ္စဖြစ်နေ okay နော် okay ကျွန်တော်တို့ဒီမှာ step to step ကတော့နည်းနည်းပြဿနာရှိရပါတော့เนาะအဲ့ဒီအားတွေကတော့ဗျိုင်းလောရမယ်ဟာပေါ့နော်ဗျိုင်းလူစရမယ်ဟာပေါ့နော် okay ကျွန်တော်တို့ဒီမှာလူမျိုး what step နောက်ထပ်ဟိုတစ်ခုပုံစံတစ်ခုပြရပါတော့เนาะဒါတို့တော့ဒီမှာ first shift ပေါ့နော် first shift ပြန်တဲ့ scan ဒီဟိုကို trust scan sheet ကိုကျွန်တော်တစ်ခါရဲသွားမယ်ပေါ့နော် scan sheet ကိုတစ်ခါရဲသွားမယ်အဲ့ဒါဆိုရင်မှာ what trust shift ကိုကျွန်တော်ယူလိုက်မယ်ပြီးရင်တို့နှစ်ခုဒီတို့က start to finish ပေါ့နော် start to finish ဆိုတော့ဘာလို့ပြောရအောင်ဆိုတော့မာန predecessor ကျွန်တော်တို့ကဒီ successor ပေါ့နောက်ကောင်က can finish ဟောနော်နောက်ကောင် before successor can finish successor မစခင်လေးမှာရှေ့က predecessor ဒီဘာလို့ရမလို့ဆိုတော့ master ဖြစ်ရမယ် okay နော်ဒါမှသူကချိန်သားကြိုက်ပေါ့ timing ကြိုက်မှာပေါ့နော်အဲ့တော့ okay လုပ်လိုက်မယ်အဲ့ဒါဆိုပုံလေးကဒီလိုလေးဖြစ်သွားတယ် okay နော်အဲ့တော့ဒီ successor လေးမပြီးခင်မှာဟုတ်နော် successor လေး
ပြီးခင်လေးမှာပဲ predecessor တွေဘာလို့ရမှာလဲဆိုတော့စထားမယ်အဲ့လိုပုံစံပေါ့နော်အဲ့တော့ကျွန်တော်တို့ဒီຢာတွေနဲ့ဒီ timing ကိုက်တာနဲ့ link ချိန်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သူက setting လေးတစ်ခုသွား check လုပ်ဖို့လိုသေးတယ် okay နော်စစ်ဆေးဖို့လိုသေးတယ်အဲ့တော့ file တစ်ချက်နှိပ်လိုက်မယ် file တစ်ချက်နှိပ်ပြီးတော့ဒီမှာ option ကိုသွားလိုက် option ကိုသွားပြီးတော့ဒီမှာ schedule ကိုသွားလိုက်ပါနော် schedule မှာဒီမှာဒီຢာလေး auto link inserted or move tabs အဲ့ဒါကိုကျွန်တော်တို့အမှန်ချင်းဖြုတ်တာမဟုတ်ရင်သူက auto link ဆိုတာတိုင်မယ် Microsoft ကလိုက်ပြီး software auto လိုက်ချိန်ပေးမှာဘာလို့ဆိုတော့ test တွေအသစ်တစ်ခုထည့်တာတို့နောက်အဲ့ test တွေကို move လုပ်လိုက်တာဒါကျွန်တော်တို့အဆင်မပြေဘူးတော့ပါကျွန်တော်တို့ရဲ့လုပ်ငန်းသဘာဝ nature အရာ test တွေကိုကိုယ်တိုင် link ချိန်မှာဟောစီမှာဒီလိုမျိုး test တွေပထမဆုံးကျွန်တော်တို့ကဒီ project management လုပ်ဖို့အတွက်ကိုယ့်ရဲ့ project မှာဘယ်လိုမျိုး test တွေရှိတာတော့ဆို VS structure တွေကျွန်တော်တို့ကခွဲထည့်ရမယ်နောက် VS structure တွေခွဲပြီးရင်ဘယ် test ပြီးရင်ဘယ် test လုပ်ရမယ်အဲ့ဒါတော့အခု link ပေါ့ပထမဆုံး test တစ်ခုဒီဘယ်လောက်ကြာနိုင်လဲဆိုတာလေးကျွန်တော်တို့ရင်ဆုံးသိအဲ့ဒါကိုယ့်လုပ်ငန်းတွေကိုတော့ကျွမ်းကျင်ရှိနေရအောင်ဗောနော် okay အဲ့ဒီဟာဒီ project option ရဲ့ schedule ကနေပြီးတော့ auto link insert or move tab ကိုအမှန်ကြီးရှိကြရင်ဖြုတ်ထားပါ okay နော်